တနာရောဒီဘောနော်ရုပ်ရှင်မရိုက်မီနှစ်လလောက်မှာ acting workshop တခုလုပ်တယ် acting workshop မှာကျွန်တော်ပြင်သစ်က acting coach တိကျောင်းငါရပါဘောနော် mudra is calling တော့လည်းအဲ့လိုပဲ ICRU ပဲငါရငါပြီးတော့ကျွန်တော်တို့ဒီ exercise တွေလုပ်တဲ့ exercise တွေလုပ်ကြရတယ်ပြီးတော့ကျွန်တော်တို့အဓိကအရေးကြီးဆုံးကဒီ script ကို break down လုပ်တာပေါ့ script မှာကျွန်တော် character mentor ဆိုရင် mentor အကြောင်းကိုကျွန်တော်ဆွေးနွေးကြတယ်အကြအရေးဆွေးနွေးရအာသူကဘယ်ကလာလဲအဲသူမိသားစုကဘယ်လိုမျိုးလဲသူ education background ကပါတယ်အာပြီးတော့သူကသူစိတ်ထားရေပေါ့အကုန်လုံးနှိုင်းနှိုင်းချွတ်ချွတ်လေ့လာပြီးတော့မှအာဆရာနဲ့ဆွေးနွေးရဆွေးနွေးပြီးအချိန်မှာ director နဲ့တခါနောက်တစ်ဖက်လောက်ထပ်ဆွေးနွေးရတယ်ဘာလို့ဆို director မှလည်းသူမြင်ထားရဲ့သူအမြင်ရှိရပေါ့မင်းသက်ကိုသူမြင်ထားရှိတယ်ကျွန်တော်လည်းကျွန်တော်မြင်ထား mentor ဆိုရှိတယ်ဆိုအဲ့ညှိရညှိပြီးတော့မှတကယ်တော့ရတဲ့အချိန်မှာဒီလက်ပြပူးနိုင်ဖို့ပေါ့သူခန္ဓာကိုယ်ရဲ့မှာကျွန်တော်ဝင်နေဖို့ကိစ္စဖြစ်နိုင်တာဆိုတော့ဒီပြင်ဆင်မှုတွေမရှိရင်တော့ character တခုကအဲ့လိုမျိုးပေါ်ကျူးဖို့တိတ်မလွယ်တော့ဘူးဆိုတော့ကျွန်တော်တို့မှာအဲ့လိုမျိုးပြင်ဆင်မှုတွေရှိခဲ့ပါတယ်ပေါ်ကျွန်တော်ပိုယုံရတာပေါ့နော်ပိုပြီးယုံရတယ်အာဟိုကျွန်တော်တို့6လလောက်လဲ try လုပ်ကြည့်တယ်တခြားယုံကြည့်ရင်မရဖို့ဒါပေမဲ့ဘယ်လိုမှမစောင့်နိုင်တော့သူတို့စီမှာလဲကာပေါင်း200ကျော်လောက်ရှိနေတော့ကိုကဘယ်တော့မှရောက်မလဲဆိုတော့ကျွန်တော်မသိဘူးသူတို့ကလည်းအကြောင်းမပြောင်းဘူးနော်ဆိုတော့ mudra's calling လို့အဲ့လိုနှစ်တွေအရန်ချီသွားမှလဲကြောက်တော့နောက်ဆုံးရရယုံမှကျွန်တော်ပြဖြစ်သွားပါဆိုတော့ကျွန်တော်အရန်တော့ယုံရတယ်ဒါပေမဲ့ကျွန်တော်ယုံရတာကိုတိလာတဲ့ပြဿနာတွေကလဲဒီစကားကိုကြည့်ပြီးတော့ quality တခုကိုမြင်တဲ့ချိန်မှာပူပြီးဝန်းရံကြတယ်ဆိုတော့အဲ့အတွက်တော့ကျွန်တော်အတိုင်းမသိဘူးနော်အရန်ကိုဝန်းတာပါဟုတ်ပြောလို့ရပါတယ်ကျွန်တော်အဲ့ဒါအဲ့ဟာကိုလည်းတမွန်ကြိုက်မယ်လို့ကျွန်တော်ထင်တယ်။ဘာလို့ဆိုခိုင်းလုံနေကြလူနေဆိုရင်သူ့အချိုးကိုအချိုးကတည်နေရောအရန် comfortable ဖြစ်နေနိုင်တယ်။ဆိုတော့တရုတ်ဆောင်မှာအဲ့ကျွန်တော်ထင်တာ fresh ဖြစ်ဖို့ကြတော့တောင်းတောင်းအထာမသိရင်ပို့ပြီးတော့ fresh ပို့ဖြစ်နိုင်တယ်။ challenging ပို့ဖြစ်တယ်ပေါ့နော်။အားကြောင့်မလို့လည်းကျွန်တော်ထင်တာဥပဒေမြန်ကနည်းနည်းလေးဆန်းတယ်။ဒီ performance တွေအားစပေါ့မမြင်ဘူးရဲ့ performance တွေတွေးရတယ်။ဟိုပေါ့ဒီ character တွေသူတို့ပုံဖော်ရဲ့ချိန်မှာဟိုတွေးနေကြပုံစံမဟုတ်ဘူးဖြစ်သွားတာပေါ့ဝေဖန်မှုဆိုတော့ဒါအမြဲရှိမှာပါပဲတကယ်လို့ဟိုပို့ပြီးအောင်မြင်ပို့ပြီးဝေဖန်မှုရရှိလာဝေဖန်မှုရလည်းကောင်းကြပါတယ်ကျွန်တော်အဲ့အမြဲတမ်းဟိုပေါ့ကိုကိုကိုသတိပေးရဝေဖန်မှုဆိုတာအတိုင်းမကောင်းဘူးမဟုတ်ဘူးပေါ့နော်ကျွန်တော်တေချာဖတ်ကြည့်တယ်ဖတ်ကြည့်ပြီးတော့နားထောင်သင်တဲ့အရာတကယ်ကိုကိုကိုကောင်းစေချင်လို့ပြောရဆိုတော့ကျွန်တော်နားထောင်တယ်နောက်ဟိုလိုပေါ့ကိုကို improve လုပ်လို့ရတယ်လေဒါကိုတို့ chance ပဲဒါသူတို့စေတနာနဲ့ပြောတာဖြစ်တယ်တကယ်လို့ဟိုပေါ့ personality တိုက်ခိုက်တယ်ဘာညာမြင်တော့လေကျွန်တော်မမြင်ကြအောင်မဆောင်လိုက်ပါလုံးလုံးစေကျွန်တော်စီမှာဇညွန်း3ပုတ်လောက်ရှိရပါတော့ကျွန်တော် production ကဘယ်ဟာကိုစရိုက်ဖြစ်မယ်ဆိုတော့မကျင်းသေးသေးဘူးခုဥပဒေမြင်ကိစ္စပြီးရတဲ့ mutual calling ပေါ့ mutual calling လုံနေတဲ့ချိန်မှာကျွန်တော်နောက်တကားရိုက်ဖို့အတွက်ခုတတိယခြေလမ်းခေါ်မှာပေါ့တတိယခြေလမ်းကိုကျွန်တော်ပြင်ဆင်နေပါတယ်ဘယ်လိုကျေးဇူးတင်ရမလဲတော့မသိပါဘူးအရန်ကိုကျေးဇူးတင်တယ်ယုံပြည့်ယုံရှင်ကျွန်တော်တို့ဒါ3ဘက်မြောက်ထဲမှာကို ticket တွေမရသေးဘူးပေါ့နော် ticket တွေချက်ချင်းဝယ်လို့မရတဲ့အနေထားကိုရအောင်ဝင်းရံပေးရအတွက်အရန်ကိုကျေးဇူးတင်ပါဖော်ပြလို့မတက်အောင်ကျေးဇူးတင်ပါတယ်ဒါဆိုဆက်ပြီးတော့လည်းမကြည့်ရသေးတဲ့သူတွေကိုဟို marketing နဲ့ဆင်းပေးကြရတယ်သူတို့ကလေဟိုအဲ့လိုဆက်ပြီးဆင်းပေးကြပါဘာလို့ဆိုကျွန်တော်4ဘက်ကိုဆက်သွားဖို့လိုနေသေးရဲ့ဒါကြောင့်မလို့ဝင်းရံနေတဲ့သူတွေအကုန်လုံးအထူးပဲကျေးဇူးတင်ရှိကြပါတယ်ဒီကနေ့လက်ဝှေ့ချပါတယ်ဟုတ်ကဲ့